ချင်းမှုကိုအကြီးကလိုက်ရတဲ့အကြောင်းရင်းကတော့အောင်ကျော်တက်တာမဟုတ်ဘူးဆိုတော့အငယ်သိရတာနဲ့ဒီခွင့်မှာဘာကြောင့်မပေါ်ထုတ်ခဲ့တာလဲအမှန်တရားတော့ဖေးမကူညီပေးမယ်လို့ရောမရှိရဘူးလားခမရပဝိုင်းတတရရဆူဆူတရားစီရင်ရေးစနစ်ကြီးရအောင်ဘဝပြသုံးသွားပြီလားတဦးနဲ့မမောက်တာကြီးတယ်ရေးစနစ်ကြီးလာလာတရားလာလာ